ကဲအားလုံးပဲမင်္ဂလာကျွန်တော်အနေနဲ့တော့တီးကြရတယ် match တင်မဲ့ဖြစ်ပါဒီနေ့မှာတော့ကျွန်တော်ဟိုကောက်ကကျွန်တော်ဒီကိုလေးပြရဆိုတဲ့ဗီဒီယိုလေးအဲ့ဗီဒီယိုမှာ8ရက်ပဲရှိပါသေးတယ်အဲ့ဒါ 9.5k ရောက်သွားလို့ကျွန်တော်ပါ2လေးတင်ပေးလိုက်မယ်ပေါ့နော် episode 2လေးပေါ့အဲ့တော့ကျွန်တော်ဒီအပေါ်တက်ကကျွန်တော်လီကိုလေးတွေမပြသေးဘူးပေါ့နော်အဲ့ဒီအောက်ကဒီလိုမျိုးဒါမျိုးလီကိုလေးလည်းကျွန်တော်မပြလိုက်ရအောင်အဲ့ဒါကျွန်တော်ပြပေးပါမယ်โอเคဗီဒီယိုလေးကိုစလိုက်ကြရအောင်ဒီကျွန်တော်ပထမဆုံးပြပေးချင်တာခုနကတော့မှလက်နဲ့တော့ကပြလိုက်ဒီကောင်လေးပေါ့နော်ကောင်လေးကတော့ official မဟုတ်ပါဘူးဒီကောင်လေးကျွန်တော်ဒီ collect လုပ်တဲ့ကောင်တွေကိုအဲ့ China ထုတ်တဲ့ WM တို့ဒါမျိုးအဲ့လားကြီးပဲဝယ်တယ်ပေါ့နော်ဒီကောင်လေးကြတော့ဘူးလက်ကြီးပါဘူးလက်ကြီးမကောင်းပါဘူး official လည်းမဟုတ်ဘူးပေါ့နော်အတူတူပေါ့နော်ပြောမြန်မာလူပြောအတူတူပါတူပါပဲဒီကောင်ဒါလေးကတော့ပထမဆုံးလေးပေါ့နော်ဒီကောင်ပြချင်ဒုတိယကောင်လည်းဘူးလက်ပါပဲဘူးလက်ဆိုပေမဲ့ဒီဒိုင်နိုဆောကြီးရရှယ်မိုက်ပါတယ်ဒီဒိုင်နိုဆောရဲ့ chain ဒီလိုမျိုးကျွန်တော် crate လုပ်လိုက်တာပေါ့နော် chain နေပိုင်းညာလူတွေကကျွန်တော်ပိုင်းကျွန်တော်ထည့်လိုက်တာပဲဒါလည်းဘူးလက်ပါပဲဘူးလက်လို့ပြောရမှာကြည့် brother တို့ဆေးရအပြည့်ပါတယ်နော်မိုက်ကဲနောက်တစ်ရုပ်သွားပါမယ်နောက်တစ်ရုပ်ကလည်း brother တို့ဟွာပါပဲဒီဒိုင်နိုဆောနေပဲပေါ့နော်ဒါမှမဟုတ်ဒီကောင်ကဟိုခုနကလိုဒီလိုအစိမ်းအကောင်လို့အဟတ်ကြီးမပါတော့ဘူးဒိုင်နိုဆောပဲပေါ့နော်ခေါင်းအောင်လှဲလို့မရဒီလိုမျိုးဒီလိုအဝိုင်းလိုကြီးပဲလှဲလို့ရတယ်ပေါ့နော်ဟိုကောင်ကြတော့ဒိုဘက်ဒီပဲလှဲလို့ရတယ်ဗျဒါလေးကလေဒိုင်နိုဆောတစ်မျိုးလေးပဲပေါ့နော်ဝယ်တော့3500ပါကောင်လေးကအစမီးလေးနဲ့လို့ကျွန်တော်ထင်လိုက်တာပါမီးမလင်းပါဘူးဒါလေးဘူးလက်ပါပဲ3500ဆိုတော့ brother တို့စင်းစားကြည့်တော့ကဲနောက်တစ်ခုကတော့Obido လည်းရှိုးပါObido က HV ကပုံစံပေါက်နေပေါ့နော်လီကိုက HV ကပုံစံပေါက်နေပါတယ်ဒီကောင်းရဲ့ကောင်က Iron Man အုပ်ထုပ်နဲ့တော့သွားဆင်နေဗျဒီအထက်ကပုံစံခေါင်းစုကလေးကျွန်တော်ချုပ်ပြပါမယ်ကဲကျွန်တော်ခေါင်းစုချုပ်လိုက်တော့ဒါမျိုးပေါ့နော်ရုပ် Obido ကြီးကပြုံးနေတဲ့ပုံစံကြီးပေါ့နော်ကဲဒါဆိုရင်ဒီကလီကိုတွေအကုန်လုံးကိုကျွန်တော်ရှင်းပြတော့ပါမယ်ကျွန်တော်တို့ကဒီလီကိုတွေကျွန်တော်အကုန်ရောင်းပါပါကျွန်တော်စီမလေးလာွယ်လို့ရပါတယ်ကဲကျွန်တော်ဒီကောင်လေးကတော့ဒီဘောနော် construction ကကောင်လေးပေါ့နော်ဒီကောင်လေးဒါလေးကတော့ဘူးလက်ပါပဲဒီရဟာအကုန်လုံးဘူးလက်တွေပဲဗျာ official တကောင်တော့မပါဘူးနော်အကုန်လုံးဘူးလက်တွေပါပဲဒါဟိုလေးဒီကောင်လေးက construction လုပ်တဲ့အလုပ်သမားလေးပေါ့နော်နောက်တော့ကောင်ကကြတော့ဒီကလည်း blind bag ထဲကဖောက်တာကောင်လေးကရဲလေးပါရဲသားလေးပေါ့နော်ရဲကိုလာရွှေပေါ့ကဲနောက်တော့ကောင်ကလည်းဘူးလက်ပါပဲ Ultraman မှာဘူးလက်ကတိတာပါတယ်မကြည့်ဘူးလက်ဆိုရင် brother တွေရဒီအနောက်ဘက်မှာဆိုရင်ဆေးမပါဘူးဘာမှမပါဘူးကဲနောက်တစ်ခုကလည်း construction ကကောင်လေးပဲဖြစ်ပါတယ်ဒီကောင်လေးအလုပ်လုပ်တယ်ပေါ့အလုပ်သမားလေးပေါ့ engineer ပေါ့နောက်တစ်ခုကလည်း Ultraman မှာပဲဒီအနောက်တန်းနေဒီလိုအတန်းဒီအကုန်လုံးဘူးလက်တွေရွယ်နော် brother တို့အကုန်လုံးကြည့်နော်ဒီမှာဗျာဒါ Minecraft နာမည်တည်တယ်ဒါကန်တန်းကဒီကအချုံလေးပြသွားလို့ကဲနောက်တစ်ခုကလည်း Ultraman မှာဘူးလက်ပါပဲဒီကောင်ကကြတော့အဲ့စစ်သားလေးပါကျွန်တော်ကဗီဒီယိုလေးဆိုရှည်လေးမတင်ဘူးပေါ့နော်ဒီကောင်မှတ်ဘူးတဲ့ကပါမှတ်ဘူးကတော့မရှိတော့ပါဘူးတခြားကောင်ထည့်လိုက်ပါဒါကတော့ plan versus zombie တွေက pirate zombie ပေါ့နော်ဒါကလည်း engineer ပါပဲဘူးလက်တန်းကြီးပါဘူးလက်ဆိုရင် bro 1500ဆို1500တန်မေးရပါတယ်1500ဆို1500တန် quality ပဲရတယ်ပေါ့နော်အဲ့လိုကျွန်တော်ရှင်းပြောရတယ်ဒါကတော့မတရုတ်စစ်သားလားဒါမျိုးပေါ့ဒါလေးဒါကဘူးလက်ပါပဲဒါကတော့မျက်နှာပြောင်ကြီးပေါ့နော်စပင်ကေက 6k ဝတ်စပင်ကေနဲ့ပေါ့နော်ဒီကောင်လေးဘူးလက်ပါပဲဒါကတော့စင်ဒရဲလာလားမသိဘူးဟုတ်ဘူးစင်ဒရဲလာလားစနိုးဝိုင်တယ်ကျွန်တော်အဲ့ဒါကြီးမသိဘူးနော်ဒါလည်းဘူးလက်ပါပဲဒါအယုံမဒီအယုံမဘယ်လောက်စုပ်ပတ်လဲဆိုရင် show ပါ brother တို့ဒီမှာပါ show ပါရုပ်က vampire ရုပ်နဲ့လက်ကလည်းအနီရောင်စားမင်းလူရောင်ကြီးထည့်ပြီးတာပေါ့နော်နောက်တစ်ခုကတော့ Ultraman ပါပဲဘူးလက်ပါပဲ
ဒီဘူးလက်ထဲမှာကျွန်တော်အကြိုက်ဆုံးကဒီကောင်လေးတွေပဲဒီကောင်လေးကဘူးလက်ပြီမယ်နော် brother တို့ share ပဲဒီကောင်လေးတွေမိုက်တယ်ပေါ့နော်နှစ်ကောင်ရုပ်ကတော့ဒီပုံစံမျိုးမပြတော့ပါဘူးဒါတော့ skeleton မှာကျွန်တော် create လုပ်လိုက်တာပါလက်ကိုဘူးလက်ပါပဲကန်တန်းလည်းဘူးလက်ပါပဲဘူး official လို့ထင်ရတာပေါ့နော်ဘူးလက်ပါပဲအကုန်လုံးဒီကျွန်တော်ရောင်းမဲ့ဟာတွေဘူးလက်တွေပါကြီးပဲတချို့ကတော့ကြိုက်တယ်ဒါကိုဒါကန်တန်းဘူးလက်ပါပဲဒီနင်ဂျာလေးပေါ့နော်အရှိရဟာလေးပြုတ်ကြတယ်ကျွန်တော်တခါပြလိုက်မယ်။ကောင်ကဘယ်လောက်လဲမသိကျွန်တော်ပြီးလေ3500လားမသိဘူးဝယ်လိုက်ရ။တော့လေဘူးလက်ပါပဲ။ဒီကောင်ကြတော့ဘာလဲမသိဘူး DC တွေကထင်တယ်ပေါ့နော် feeling မဲ့သူကလေဘူးလက်ပါပဲဒါလေ။ဒီကောင်တွေကလေဘူးလက်ပါပဲဗျာ။ကျွန်တော်မဆန့်လို့ဒါတင်ထားတာ။ဘူးလက်ပါ။ဒီမှာဘူးလက်နော်။ဘာသာမှောင်နေသလားလို့ဒီမှာဘူးလက်တွေကြီးပဲအကုန်လုံး။ဒါလည်းဒီအာယုံမဟာလည်းအစ်စ်လို့ထင်ရမျိုးဘူးလက်ကြီးပါပဲ official မဟုတ်ပါဘူးဒီ Android Mail ကိုကျွန်တော် create လုပ်ထားတာပါဒါလည်းဘူးလက်ပါပဲဒီကောင်ကလည်းဘူးလက်ပါပဲဗျာအတူတွေကြီးပဲပေါ့နော်ဒီကောင်တွေကဒီကလည်းဘူးလက်ပါပဲရှားလာပြီနော်တူတင်ပြီးရမီးလည်းပြတ်နေရဗျ brother တို့ဟောလေးကလည်းဘူးလက်ပါပဲအခုဒီຢာတွေအကုန်လုံးဘူးလက်ပါဒီမှာကြည့်ကျွန်တော်ပြမယ်ဒီမှာဘူးလက်တွေတွေ့လားbrother တို့ကြိုက်တဲ့လောက်စစ်နော်ကျွန်တော်အမှန်တိုင်းပြောရတာဘူးလက်တွေကြီးပဲအကုန်လုံးofficial မဟုတ်ဘူးနော်ဒါဘူးလက်တွေကြည့်အနောက်တွေဆိုစေးသားမပါဘူးအကျွတ်တောင်ကျွတ်သွားချောင်းနေနော်ဒီမှာကြည့်ဘူးလက်မတိတာတွေ့လားစေးသားလေးရွယ်ပါတာပါဒီဇိုရိုဆိုလေကျွန်တော်ပြန်ရောက်မှာပါနောက်လေးကြည့်ဒါလေးဆိုရင်တော့လှတယ် W China ဆိုတော့ China ဒီကောင်နှစ်လက်မျက်နှာနှစ်ဖက်ပါတယ်မှာပါကဲဒါတွေကဒီကောင်တွေကတော့ကျွန်တော်မှရှိဘူးလက်လီကိုတွေကျွန်တော်ဒီဘူးလက်လီကိုတွေမဝယ်ခင်ဒီ base plate လေးဝယ်တာမဟုတ်ပါဘူးကျွန်တော်တငယ်ချင်းစီကငငယ်တော့ကျွန်တော်လေးထားတာပေါ့အခုမှပြန်တွေးလို့ဒီ base plate လေးနဲ့ထည့်လိုက်တာပဲဖြစ်ပါတယ်ကဲ brother တို့ဒါမျိုးလီကိုလေးလိုချင်လဲကျွန်တော်စီမှာလာယူဝယ်လို့ရပါတယ်။ကျွန်တော်တို့မြို့ထဲမှာလည်းဝယ်လို့ရတယ်ပေါ့နော်။ကျွန်တော်တို့မြို့ထဲမှာကျတော့လီကိုလေးတွေစုံပါတယ်။ဒါပေမဲ့ different တွေတော့မရှိပါဘူး။ဟုတ်ကဲ့။ကဲ brother တို့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ဆုံးကြည့်ပေးကြတဲ့ brother တို့အားလုံးလည်းကျေးဇူးတင်ပါတယ်။အားလုံးပဲ bye bye